Ngurat ada tu cipi ngurat. Well, ani zaman ni aro, oh makeup ni, oh makeup tu mana mana milo mahupun ni, mara perlu lah so, oh mida azulu pon, alu biar ni, oh ini ni lekhe ni, alu mida azulu ni, alu aku in, alu aku in tua tu in tua, amian alu mew, oh kian kian asal ali, oh amadia so aro, tapi awam susun aro amiai pon, alu mew, ha. อันนี้ช่วยบอกอุ้ยอ่ะเรื่องมีนี่มีเพื่อนยังเล็กกูจะดีแต่เอาไม่ได้แล้วกูมีเงี้ยรีบวางเลยแล้วด้วยแกอ่ะสิอุ้ยอ่ะมึงเงี้ยสอยอ่ะยังสอยอ่ะตัวพี่เราจะใช่มาเปลี่ยนพี่ได้ใช่มาตัวมอเรย์ใจเนี่ยใจเมย์สุดเลยใช่มาตัวอุ้ยยังเลยก่อนเนาะกูเทน่ามันเทน่าดิลูกนึกพี่ยังเรียกว่าตัวน้าป้าไม่รู้เลยมันเทน่าเนาะเอาเงี้ยไรเนี่ยเมย์จีไรอ่ะกูจะยังไม่สนุกอ่ะโอ้ไม่ต้องมีเนี่ยไม่แก่เสียมหั
စိတ်ဝင်စားတတ်တဲ့သူသူ့အလုပ်ကိုသူအကောင်းဆုံးကြိုးစားတဲ့သူပြီးတော့မိဘအပေါ်မှာအရင်သိတတ်တယ်အာညီကောင်မောင်နှမတွေအပေါ်မှာလည်းအရင်ချစ်တတ်တဲ့သူဆိုတော့လေအာဒါဥဝဲကတော့မိုက်ဆန်းပေါ်လဲအခုတည်းထိဟိုမိုက်ဟိုကြောင်ညာရဲ့ခြင်နေပါညာသူလည်းအကုန်လုံးသူမငင်းမညူလုပ်ပေးရှာပါတယ်ဟုတ်ကဲ့ဦးဝဲချစ်ဆရာကောင်းတဲ့ချက်လေးပြောပြပါဦးပါညာဖြစ်ပြီဦးဝဲချစ်ဆရာကောင်းတဲ့ချက်ကအားလုံးကချစ်တယ်ဆိုတော့သိတယ်မလားဘာအကြောင်းကြောင့်ချစ်တာလဲဆိုတာပြောစရာတော့မလိုဘူးလေနော်ဟုတ်မာကြီးရဲ့ချစ်ဆရာကောင်းတဲ့ချက်လေးပြောပြပါဦးမူရဲ့အနီစောင်းရတော့အကုန်လုံးလူတိုင်းချစ်ကြတယ်ဒါဆိုတော့ဟိုညီမတို့မျက်မြင်ပဲလေမိတ်ကလောကမှာရောဟိုဒီအနုပညာလောကမှာရောဗောနော်ဆိုတော့အကုန်လုံးကချစ်ကြတယ်မာကြီးမာကြီးမာကြီးနဲ့အဲ့လိုမျိုးနောက်အခုဆိုလို့ရှိရင်မင်းသမီးတက်လက်ဖြစ်သွားပြီဟုတ်ဒါဟိုဘယ်လိုပြောမလဲဟိုချစ်တဲ့စိတ်နဲ့ရောဗောနော်ဟိုကိုအနီစောင်းရဲ့စိတ်ကိုလည်းအကုန်လုံးကလည်းတည်ကြတယ်အဲ့ဒါကြောင့်လည်းအနီစောင်းရဲ့ဒီနေ့လည်းဒီလိုအချိန်မှာဒီလိုနေရာမှာဒီလိုပုံစံနဲ့ရက်တည်နေနိုင်တာဗောနော်အနီစောင်းရဲ့စိတ်တက်ကြောင့်လည်းပါပါမာကြီးသားမိခင်အသမီးရေမယ်ဒါအမရမင်းသမီးစားရတဲ့အန်နီဆောင်းရင်းကပေါ့နော်ကိုယ်ကအမေလို့မိခင်မမမင်းကတော့ကနေလေကြည့်ဦးမမလို့ဒါစားလို့ဆုံးနေခဲ့အမတ်ပြလေးရှိတယ်ပြန်ပြီးပါလားအဲဆုံးနေဦးဝဲခလေးပွားတယ်ကခလေးလေးတွေကဒီလောက်ကလည်းမဝင်ခင်နေရအမှန်တကယ်ကလေဦးဝဲဟိုမော်ဒယ်လည်းမဖြစ်သေးဘူးခလေးလေးပဲရှိသေးတယ်အဲ့တော့ဟိုဒီမိုင်းတို့နဲ့ခင်တာပေါ့နော်ရင်းနေတာပါဟုတ်အားဆရာကြီးအနီဆောင်ရပဲဟောကနအင်တာဗျူးမင်းမကြီးဟိုတေးဥဆန္ဒမလို့ဆက်မကြီးကဟိုမင်းသမီးတွေနောက်ကိုလိုက်လာတာလို့ည20အစိတ်လောက်လိုက်လာဆိုတော့မင်းသမီးတွေနဲ့အများတန်းဟိုကိုမကြည့်လဲသူတို့တေးဥဆန္ဒမြင်နေတဲ့ခါကျစိတ်ထရနေအလိုလိုနေသိယုံပြီးသားလို့ဖြစ်နေတော့တကယ်တော့ဟိုသူတို့ငိုတာကိုကြည့်ပြီးတော့ဦးဝဲငိုတာကြည့်ပြီးကိုလိုက်ငိုတာဟိုအမှန်တကယ်အနီဆောင်ကတော့ပို့ပြီးတော့အော်တော့ပို့တော်တယ်။အဲ့ဒါဆိုတော့မင်းသမီးရေဟိုနဲ့အများကြီးထိတွေ့ရတာလေ။ဆိုတော့အကုန်လုံးရဲ့ဟိုဘယ်လိုပြောမလဲအနုပညာရောမြင်နေရတဲ့ခါကျတော့ပို့လောက်တက်သွားပို့တိရပါတော့နော်။ဟုတ်ပါလား။ဟာ။အဲ့ဆိုအကဲကျေးဇူးပါရှင်။ဟာဟာ။